ားလုံးပဲမြင်လာပါရှင့်ခန်းစားနားလည်ပြောကြမယ်အစီအစဉ်ကနေသားတို့သမီးတို့အားလုံးကိုကြိုဆိုလိုက်ပါတယ်ရှင်ကျမနာမည်ကတော့တီတာလို့ခေါ်ပါတယ်ဒီအစီအစဉ်မှာဆရာမတို့ကခန်းစားချက်တွေအကြောင်းလေ့လာကြမှာဖြစ်ပါတယ်ဆရာမတို့မှာခန်းစားချက်တွေဘာကြောင့်ရှိတာလဲနာမည်ဘယ်လိုပေးလို့ရတယ်လဲအဲ့ဒီခန်းစားချက်တွေနဲ့ဆရာမတို့ဘာလုပ်လို့ရတယ်လဲဆိုတာလေ့လာကြမှာပါဒါအပြင်ဒီအစီအစဉ်လေးကနေတငယ်ချင်းဖွဲ့တာရွေးချယ်မှုလုပ်တာတွေနဲ့တခြားကစားနည်းကောင်းတွေကိုပါလေ့လာရမှာနော်။သားတို့သမီးတို့ပြောစရာကောင်းတယ်မဟုတ်လား။ဟုတ်ကဲ့ပါဆရာမ။ကဲသားတို့သမီးတို့ကိုဆရာမရဲ့အတန်းလေးကကလေးတွေနဲ့မိတ်ဆက်ပေးမယ်နော်။အရင်ဆုံးသမီးလှလှနဲ့မိတ်ဆက်ပေးမယ်။အားလုံးပဲမင်္ဂလာပါရှင့်။သမီးနာမည်ကလှလှပါ။တက္ကသိုလ်ကိုနေပါ။တချင်းဆိုရတာဝမ်းနာပါပါတယ်။သမီးမှာအကူတယောက်နဲ့ညီမလေးတယောက်ရှိပါတယ်။နောက်တစ်ယောက်ကတော့တားမောင်မောင်ပါအားလုံးပဲမင်္ဂလာပါခင်ဗျာတားနာမည်ကတော့မောင်မောင်ပါအသက်10နှစ်ရှိပါပြီစာဖတ်ရတာဝန္ဒနာပါပါတယ်တားမှာအမတယောက်အကိုတယောက်ရှိပါတယ်တငယ်ချင်းတွေအားလုံးကိုမင်္ဂလာပါလို့နှုတ်ဆက်လိုက်ပါဦးမင်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့ဆရာမတို့ကကို့ယုံကြည်ချက်ကိုပို့ပြီးသိရှိနားလည်လာအောင်စူးစမ်းလို့ရတဲ့အကြောင်းလေးလာကြမှာဖြစ်ပါတယ်တားတို့တမီးတို့ဆင်းသင်းဖြစ်ပြီလားဟုတ်ကဲ့ပါဆရာမဒါဆိုရင်စလိုက်ကြရအောင်ဒီနေ့ကစားနည်းကတော့ကို့ထင်မြင်ချက်တွေယုံကြည်ချက်တွေကိုပို့ပြီးသိရှိနားလည်လာအောင်ဖော်ထုတ်တဲ့ကစားနည်းပါဆီယာမကအချက်လက်တချို့ကိုပြပြမယ်သားတို့သမီးတို့ကဒီအချက်လက်တွေပေါ်ဘယ်လိုသဘောထားလဲဆိုတာဆုံးဖြတ်ကြရမယ်ဥပမာဆီယာမပြောတာကိုသဘောတူတယ်ဆိုလက်နှစ်ဖက်ကိုမြှောက်ရမယ်နည်းနည်းသဘောတူတယ်ဆိုလက်တစ်ဖက်ကိုပဲမြှောက်ရမယ်လုံးဝသဘောမတူဘူးဆိုရင်တော့လက်နှစ်ဖက်စလုံးမြှောက်စရာမလိုဘူးနော်ကဲစာပြီးကစားကြည့်ကြရအောင်ကို့အကျိုက်ဆုံးအယောင်ကအပြာရောင်ဒါတို့သမီးတို့သဘောတူကြလားဒါတို့သမီးတို့ဒီအယောင်ကိုအကျိုက်ဆုံးလားပြောပါဦးနည်းနည်းပဲကြိုက်ပါတယ်လုံးဝမကြိုက်ပါဘူးတော်လိုက်ကြတာလူတိုင်းမှာ꿰ပြတဲ့ထင်မြင်ယူဆချက်တွေရှိတတ်ကြတယ်နော်။ကဲနောက်တစ်ခုပြောပြကြည့်မယ်။မုတ်ချိုတွေစားရတာနှစ်သက်တယ်။ဒါတို့သမီးတို့သဘောတူလား။ဘာဆုံးဖြတ်ထားလဲဆိုတာပြန်ပြောပြပါဦး။သမီးကတော့ကြိုက်ပါတယ်ဆရာမ။ตากาตื่นมาจ่ายอูก้าวมาบิตารุตะมีรุผีเนี่ยเล่ถองจ้าบ่อยอแม่มิเยล่ะโอเคบ่เสี่ยมะก้าวมาบิเสี่ยมะแซ่เปียวบ่มั้ยซาโอผัดย่าดากะตินชาลุย่าดาแทปูเปียวบ่ก้าวเนตบ้อดูจ้าล่ะအဆုံးဖြတ်ထားလဲဆိုတာပြန်ပြောကြည့်ပါဦးသဘောတူပါတယ်ဆရာမသဘောမတူပါဘူးဆရာမနောက်တစ်ခုကမိန်းကလေးတွေကယောက်ျားလေးတွေထပ်ပူတော်ကြတယ်ပါတော့သမီးတို့ဘယ်လိုဆုံးဖြတ်ထားကြလဲဟုတ်ပါတယ်ဆရာမမဟုတ်ပါဘူးဆရာမဆီယာမစာတင်တဲ့အခန်းတွေမှာတော့ယောက်ျားလေးတွေရောမိန်းကလေးတွေရောစာတော်ရပါတယ်ကွယ်နောက်တစ်ခုကကြောင်းနောက်ကြရင်ကျိန်ထုတ်စာမိမယ်ဒါတို့သမီးတို့ဘယ်လိုဆုံးဖြတ်ထားကြလဲမဟုတ်ပါဘူးဆီယာမမနာပေါ့ကွယ်ကလေးတွေကိုအเจ้าမှာဘရောမှမရရဘူးတားတို့သမီးတို့ပြောပြောရွှေရွှေစားတင်နိုင်မှုကအရေးကြီးတယ်နော်နောက်ဆုံးတစ်ခုကတော့မတန်ဆွမ်းကလေးတွေဟာလည်းတိတ်တော်ကြတယ်ဘာကိုဆုံးဖြတ်ထားလဲဆိုတာပြန်ပြောပြပါဦးဟုတ်ပါတယ်ဆီယာမပိတ်မှန်တာပေါ့ကွယ်ဆီယာမစာသင်မှုတဲ့ကလေးတွေထဲမှာမတန်ဆွမ်းကလေးတွေကလည်းထူးချွန်ထက်မြက်ကြတယ်လေ
ကဲအားလုံးမှတ်ထားရမယ်နော်ကျောင်းမှာဆရာမကကလေးတွေကိုမညာရဘူးကျမ်းမခွဲကြမဆက်ဆံရဘူးသားတို့သမီးတို့ဟာတယောက်နဲ့တယောက်ယူဆချက်တွေပုံစံတွေမတူပေမဲ့အကုန်လုံးပျော့ပျော့ရွှင်ရွှင်နေတတ်ပြီးစာကြိုးစားကြတယ်ဆိုတာသိရမယ်နော်ဒီနေ့သင်ခန်းစာကတော့ဒီလောက်ပါပဲကျန်းကျန်းမာမာပျော့ပျော့ရွှင်ရွှင်နဲ့ပညာသင်နိုင်ကြပါစေကွယ်ဟုတ်ကဲ့ပါရှင်သားတို့သမီးတို့ကိုဆွေးနွေးပြပြရင်းနဲ့အိမ်မှာစာသင်ကြားလေ့လာတဲ့အခါမိဘတွေဘက်ကလှုပ်ပေးတဲ့အချက်လေးတွေကိုလည်းမျှဝေခြင်းပါတယ်။ဒါတွေကတော့ကလေးတွေစတင်ကြဖို့နေရာလေးတည်တံ့အစီအစဉ်ပေးပါ။တင်ထောက်ကူပစ္စည်းလေးတွေပေးပါ။တင်ကြရမယ့်သင်ခန်းစာကောင်းစဉ်လေ့ကျင့်ခန်းတွေအတွက်ကျောင်းကိုဆက်သွယ်ပါ။အိမ်မှာစတင်ပေမဲ့ကျောင်းဝတ်စုံလေးတသက်ရဲ့ရဲ့ဝတ်ထားပေးမယ်ဆိုရင်လည်းစတင်ချိန်နဲ့အားလက်ချိန်ကွာခြားတာကိုသိနိုင်ပါလိမ့်မယ်။ဒါအပြင်အပြန်အလှန်လေ့ကျင့်ခန်းပြုလုပ်ချိန်ကိုလက်လှုပ်ရှားချိန်မိသားစုနဲ့အတူနေခြင်းစသဖြင့်ပုံမှန်အချိန်တွေကိုလည်းသတ်မှတ်ပေးပါ။အာယုံစူးစိုက်တင်ယူဖို့မိဘများဘက်ကကူညီပေးပါ။ကလေးကိုအားပေးစကားပြောပြီးတင်ယူလိုစိတ်ကိုလည်းမြှင့်တင်ပေးရပါမယ်နော်။ကဲဒီနေ့အစီအစဉ်လေးကတော့ဒီမှာပဲပြီးဆုံးပါပြီ။သားတို့သမီးတို့ဆရာမနဲ့အတူလေ့လာရတာပြောရဲလား။ဟုတ်ကဲ့ပြောရဲဆရာမ။ဒီနေ့ရဲ့အဓိကသင်ခန်းစာကတော့ကိုထင်မြင်ချက်ကိုပို့ပြီးသိရှိလာအောင်ဖော်ထုတ်နိုင်တဲ့အကြောင်းလေးလာခဲ့ကြတာပါ။ကဲခုတော့နှုတ်ဆက်ဖို့အချိန်ရောက်လာပါပြီ။အော်။ဆရာမတို့နောက်ထပ်အစီအစဉ်မှာပြန်ဆောင်ပြီးအတူတူလေ့လာလို့ရတယ်လေ။သမီးလက်လိုက်အားလုံးကိုနှုတ်ဆက်လိုက်ပါဦး။အားလုံးပဲတတာ။တားမမောင်ရောပဲ။တနန်ချင်းတို့တတာ။ဒီနေ့တော့ဒီလောက်နဲ့ပဲအားလုံးကိုနှုတ်ဆက်လိုက်ပါတယ်။သားတို့သမီးတို့ရေတငယ်ချင်းတွေနဲ့ပဲဖြစ်ဖြစ်မောင်နှမတွေနဲ့ပဲဖြစ်ဖြစ်ချစ်ချစ်ခင်ခင်နေထိုင်ပါ။တူအခွင့်ရေးကိုတူကလေးစားပါချစ်ခင်စွာစနောက်လို့ရပေမဲ့သူတစ်ပါးနာကျင်အောင်နောက်ပြောင်တာမျိုးရှောင်ပါပတ်ဝန်းကျင်မှာလိုက်ရောညီထွေပျော်ပျော်ရွှင်ရွှင်နေထိုင်ရင်နောက်ထပ်အစီအစဉ်မှာပြန်လည်ဆုံတွေ့ကြမယ်နော်ယခုအစီအစဉ်ကို Save the Children မှထုတ်လွှင့်ထားခြင်းဖြစ်ပါတယ်